아름에 민글라바 디니 저너로 디지털 시네마 오디오 파이토 아리 이트웨고 저너로 디 레리디언스 아니네 다 디 트레이닝 레마 신비아메 정인 아로 넥스트 제너레이션 오디오 소레 파이 ဖြစ်ပါတယ် 아러 저너로 시야 디지털 시네마 오디오에 빠뜨 비로 신비하게 태가 변 미로 까운업이 된 비하로시. 디 디지털 시네마 스탠다드고 못와긴 디지털 시네마 스탠다드고 못와긴 저너로 디 35mm 플레인에 변이래 체이마. 디 나우소 동비게래 디지털 오디오리에 포맷고 네네리 티차 변 미로 릴라지면 솔루시. 아이 35mm 플레인 오디오. 저는 35mm 플랜 리버마 시대 디 플랜 낭에 비로 아단예오 디 플랜 비아버마 저는 캐리 로드 대유 비로 짜다래 요시오 요대 체마 아쇼고 코나 플랜 프로젝터네 토래 아체네 대비네 테마 아리 35mm 플랜 버마 빠래 디지털 오디오 루코래 the audio track ကောနော်အဲ့အဲ့ဒီ audio track ကိုပြလိုက်ခါမှာတကယ်ကျွန်တော်ဒီဂျစ်တယ်အော်ဒီယိုဒီဂျစ်တယ်ဟိုအရင်ကတည်းကတော့အနလော့ကနေစကြလိုက်တဲ့ဟာတောက်လျှောက်ကျွန်တော်တို့ဒီဒီဂျစ်တယ်ဆီနီမာစတန်ဒတ်ကိုမပြောင်းခင်ကာလအထိနောက်ဆုံးပေါ်ဟိုအဆင့်မြင့်နောက်ဆုံးအဆင့်အထိအောင်ကျွန်တော်တို့35mm ตัวไดดาตะคู่ที่อ๋อปัตตะซองแห่งไหนเกราโหลีลาติชื่อได้ไอ้ลูกซองแห่งเดดิจิตอลออดิโอฟอร์แมตดิโอเปลี่ยนพี่รอเตชาลีลาจิโลชื่อเองเราอาจารย์เนี่ยภิ่งดีสไลด์มาจิเมซุโลชื่อดี35mm အယုတ်ဧရိယာရဲ့ဘေးကလွတ်တဲ့ကျွန်တော်တို့ဒီစပော့ကက်ဟိုးရေရဲ့ဘေးမှာအော်ဒီယိုထရက်တွေကိုကျွန်တော်တို့ကသူကကယ်ရီလောက်တာကိုလေ့လာသိရှိရပါတယ်အဲ့ဒီထဲမှာမှပုံမှန်အနလော့ဆောင်းထရက်လို့ခေါ်တဲ့အနလော့စနစ်နဲ့အတန်စတူဒီယိုကယ်ရီလောက်တဲ့အနလော့စနစ်သုံးဖို့အနလော့စနစ်မှာစတူဒီယိုသုံးဖို့မိုနိုဆောင်းထရက်ဟာဒီအော့ပတီကယ်ပေါ်မှာဒီဆောင်းဝေ့ဖ်ကိုဒိုက်ရိုက်ဒီအော့ဒီ
ပြီးအဆင့်မြင့်ပြီးတော့ဒီတိုးတက်ပြီးတော့ဆောင်ရွက်ပေးလာနိုင်တဲ့ digital format နဲ့ audio တွေကလည်းအဲ့ဒီ flame ပေါ်မှာကျွန်တော်တို့ပုံစံမျိုးစုံနဲ့ carry လုပ်ခဲ့ကြပါတယ်အဲ့လိုလုပ်ခဲ့တဲ့နေရာမှာတေချာကျွန်တော်တို့တေချာဟိုသူ့နေရာနဲ့သူ့ standard နဲ့အကုန်လုံးကိုဝင်နိုင်အောင်ဒီသူ့ရဲ့တဲဆောင်တဲ့ format တွေကိုလေ့လာကြည့်မယ်ဆိုလို့ရှိရင်ဒီအသုံးများဆုံးကတော့ကျွန်တော် Dolby ရဲ့ဒီ Dolby မှာမှရိုးရိုးကျွန်တော်တို့ analog studio ကနေပြီးတော့ Dolby studio မှာမှသူ Dolby studio ရဲ့ optical ဒါ Dolby company ကထုတ်တဲ့ Dolby standard နဲ့ဒါဒီ track ပေါ်မှာရိုက်ထားတဲ့ waveform က Dolby studio optical format သွားတဲ့ဟာရှိတယ်ပြီးတော့မှ analog form နဲ့မဟုတ်ဘဲနဲ့ digital form နဲ့မှာကျွန်တော်တို့က Dolby digital format နဲ့ဒီ flame ပေါ်မှာ carry လုပ်တဲ့ဟာရှိတယ်နောက်တစ်ခါ Dolby အတိုင်းပဲနောက်ထပ် DTS company ကနေထုတ်တဲ့ digital ကိုဒီ flame ပေါ်မှာ carry လုပ်တာရှိတယ်နောက် Sony ကနေထုတ်တဲ့ SDS လို့ခေါ်တဲ့ Sony digital ဒီ format ကို carry လုပ်တဲ့ဟာရှိတယ်အဲ့လို carry လုပ်တဲ့အခါမှာဒီကြံတဲ့ Dolby Sony ဒီ Dolby digital ဒီ format တွေကဒီ flame များပေါ်မှာဒီသူ့ရဲ့ဒီအတန်ရဲ့ information အတန်ရဲ့ track အတန်ရဲ့အတန်နဲ့သက်ဆိုင်တဲ့ဟိုဒီဟိုအရီကို information အားလုံးကို carry လုပ်နိုင်တဲ့လုပ်ပြီးတော့ဒီပြတ်တဲ့ရုပ်ရှင်ကိုရောက်တဲ့အခါကျတော့မှသူ့ရဲ့တတ်မှတ်ထားတဲ့ဒီဟိုပြတ်တဲ့စနစ်အတိုင်းသက်ဆိုင်ရာ format အလိုက်အတန်ကိုထုတ်ပေးတာဖြစ်တယ်အဲ့တော့အဲ့လိုထုတ်ပေးတဲ့အခါမှာ DTS ကတခုစိတ်ဝင်စားကြကောင်းတာ DTS company ကကြတော့သူကဒီ flame မှာကျွန်တော်တို့ဒီ sync track လို့ခေါ်တဲ့သူ time code sync လုပ်ရမယ် synchronize လုပ်ရမယ် time code လေးကိုပဲ flame ရဲ့
베다보마또아이ย้ายไล่ပြီးတော့အဲ့တိုင်းကုန်းနဲ့အတူ optical disc ကိုသူကဟို distribute လုပ်တဲ့ပုံစံနဲ့တွားခဲ့တယ်ဒါကတော့အဲ့30ဒီကျွန်တော် 35 mm flint နဲ့ပြတာတဲ့အချိန်တော့ digital format တွေဒါဘလို့ဒီ 35 mm flint ဒီ 35 mm flint ပေါ်မှာဘလို့တည်ယူဟိုဘလို့ဖော်ပြပြီးတော့ဘလို့ဟိုဖြန့်ချီထားဖြန့်ချီတဲ့ဖြန့်ချီတဲ့ပုံစံတွေတုံးခဲ့ကြလဲဆိုတာကိုပြန်ပြီးတော့ကျွန်တော်တို့လေ့လာသိရှိရတဲ့အနေအထားဖြစ်ပါတယ်အဲ့တော့အဲ့ဒီထဲမှာဒီ Dolby စိတ်ဝင်စားစရာကောင်းတာကျွန်တော်တို့ဒီအားလုံးကဒီ property လို့ခေါ်တဲ့ company တစ်ခုချင်းစီကနေတီးခြား develop လုပ်ထားတဲ့ technology တွေဖြစ်တဲ့အတွက်သူတို့ဒီ flint ပေါ်မှာဒီအတန်နဲ့ဒီ information ကိုရိုက်ဖို့အတွက်ကိုသူတို့ရဲ့technology ကိုအသုံးပြရတဲ့အတွက်ဥပမာ Dolby 5.1 ကို 35mm flint ပေါ်မှာရိုက်မယ်ဆိုလို့ရှင်ဇက်ကတကဒီ Dolby 5.1 နဲ့ missing ဆွဲပြီးတော့အဲ့ပေါ်မှာ optical print တစ်ခါတစ် copy ထုတ်လို့ရှင်သူရဲ့ royalty fee ဆိုတဲ့ဟာမျိုးကိုပေးရတဲ့အနေအထားလေးတွေဒါရှိခဲ့တာကိုလေ့လာသိရှိရပါအဲ့တော့တစ်ခါပြန်ပြီးတော့အဲ့ဒီပါတဲ့ဒီ information ကိုတကယ် theater ရုပ်ရှင်ကိုရောက်တဲ့အခါမှာအယုတ်ကဒီခုန35ဒီ flint projector နဲ့အယုတ်ကိုပေါ်ပြနိုင်အောင်ဆောင်ရွက်တယ်လို့တစ်ချိန်တည်းမှာပဲခုနက Dolby Digital ကို decode လုပ်နိုင်တဲ့ရုပ်ရှင်က Dolby Digital ရဲ့ information ကိုယူပြီးတော့ YoYo Analog Studio decode လုပ်နိုင်တဲ့ရုပ်ရှင်က YoYo Analog ဒီ information ကိုပဲယူခဲ့ကြတယ်။တခါအဲ့လိုမဟုတ်ဘဲနဲ့တခါ DTS sound system ကိုတက်ထားတဲ့ရုပ်ရှင်က DTS စနစ်နဲ့သူ့ရဲ့ပါလာတဲ့ information ရဲ့ optical disc ကိုအသုံးပြုပြီးတော့အတန်ကို decode လုပ်တယ်။အဲ့လိုပဲဒီ Sony format ဆိုလို့ရှင်လဲ Sony ဟိုကနေတွားတယ်အဲ့တော့ပြောတဲ့တွားတဲ့အပုံစံကဘယ်လိုဖြစ်နေလဲဆိုတော့မတူကွဲပြားတဲ့ digital format တွေဟာဒီ flint လေးပေါ်မှာမရှိရှိတဲ့နေရာတွေကိုဒီနေရာတွေကိုဟိုသူ့ရဲ့ဟို standard မဟုတ်တဲ့ format နဲ့တမျိုးချင်းစီပုံစံမတူဘဲနဲ့တည်ယူပြီးတော့ပြတ်သားရတဲ့အနေအထားမျိုးလေးရှိအဲ့တော့ဒီတဲ့ပို့ပြီးတော့ဒီနေရာအခုဒီနေရာကုံတော့ဒီ၄မျိုးတဲ့ပို့ပြီးနောက်ထပ် enhance ဖြစ်လာတဲ့ technology ကနောက်ထပ်ထပ်ပြီးဒီတဲ့ပို့ပြီး channel တွေအရေအတွက်မြောက်အောင်ထည့်မယ်ဆောင်ရွက်မယ်ဆိုတဲ့အခါမှာသူ့ရဲ့ flint ရဲ့ area ကဒီဟာကို carry လုပ်နိုင်တဲ့အတိုင်းအတာဟောမရှိတော့အဲ့ဒီမှာပြန်လေ့လာကြည့်လို့ရှင်ကျွန်တော်တို့ဒီ IMAX နဲ့ဒီ7နောက်တစ်ခုကတော့ဒီ 70mm ပေါ့နော် 35mm ရဲ့ဒီ laser ဒီ 70mm flint မှာဒီ area ပိုကျဲသွားတဲ့အတွက်သူက digital track ကြီးတွေအတွက်ကိုအများပြားဒီ carry လုပ်နိုင်တဲ့အနေအထားဟိုဒီခုနဒီ optical format တွေမပေါ်ခင်ကဒီ 70mm မှာသူတို့ဆောင်ရွက်ခဲ့သေးတယ်သို့တော့ဘယ်လိုပဲဖြစ်နေပါစေအဓိကပြဿနာကအဓိက issue ကသူကဒီဟိုပါပေါ့ interoperability လို့ခေါ်တဲ့ဒီပေါ်မှာ technology ကဟိုထပ်ပြီးတော့ advance ဖြစ်လာတာ ਨੇ အမျှနောက်ထပ် channel အရေးအတွက်တွေထပ်တိုးခြင်းတဲ့အခါမှာသူ့ကို carry လုပ်ဖို့အတွက်နေရာဟိုမရှိတော့ဘူးဗောနော်အဲ့တော့ဒါကကျွန်တော်တို့ 35mm flint မှာ digital audio carry လုပ်တဲ့အချိန်တုန်းကသူ့ရဲ့ဒီရှိနေတဲ့နောက်ဆုံးအသုံးပြုခဲ့ကြတဲ့ဒီနာမည်ကြီး format တွေ ਨੇ အဲ့ format တွေကို carry လုပ်တဲ့ပုံစံကိုဒါလေ့လာကြည့်တာအဲ့တော့digital ကျွန်တော်တို့ digital cinema စနစ်ကိုရောက်သွားတဲ့အခါကျတော့အဲ့တော့ digital cinema စနစ်ကျတော့ဒီ 35mm flint ကြီးမဟုတ်တော့တကယ် digital ဒီ hard disk နဲ့သို့မဟုတ် optical ဒီ fiber နဲ့ဒီ digital data တွေကိုသက်ဆိုင်တဲ့ theater တွေ carry လုပ်တဲ့အခါမှာအဲ့ digital cinema ရဲ့ audio အတန်စနစ်ကို carry လုပ်ဖို့အတွက်ကိုဒီ define ဟိုသတ်မှတ်တဲ့အခါမှာတဘောကအဲ့လို carry လုပ်တဲ့အခါမှာအရေးကြီးဆုံးကခုနကတော့ issue ပဲကျွန်တော်တို့ကဘာလို့ပဲအဓိကထားလဲဆိုလို့ရှင်ဒါ SMPTE ကဒါ define လုပ်ထားတဲ့ဒီ DCP Digital Cinema Package မှာ audio တွေကိုဘယ်လိုပေါင်းစပ်ပြီးတော့တည်ယူမလဲဆိုတော့ဒီ format နဲ့ standard ပါအဲ့ SMPTE က SMPTE ဆိုတော့ကျွန်တော်ဟိုနေ့ကရှင်းပြလို့ Society of the Motion Picture and Television Engineers ဆိုတော့group အဲ့ group ကနေပြီးတော့တကဘာလုံးမှာရှိတဲ့ဘယ် manufacturer မဆိုဘယ်ထုတ်လုပ်သူမဆိုသူတို့ဒီ train ထုတ်လုပ်တဲ့မြေတိ audio format မဆိုဒီအယုတ်နဲ့ဒီအတန်နဲ့ပေါင်းဆက်ပြီးတော့
ဒီကနေ့ကျွန်တော်တို့ရဲ့ဒီအတွက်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 ဒီကနေ့ကျွန်တော်တ
lo kho de DCP file ne ma a yau ne patat de information ne ma ho bae ne chanar khona atan ne patat de information ko tae saung ne kha ma tu ye container so de channel a ye twet ko bae tu a standard define lo khe a lo channel ye twet so de kha ma audio channel ye twet block carry lo mle so de a paw ma mu de bi lo di chanar lo ho let shi a mya song a thong pyu ni ya lo di 16 channel ni naw pai ma 32 64 tchu di taip pi lo enhance phit de yon ni ni ne high end di naw pai technology ni ma 128 channel thi aw di format the ma carry lou nai ne anitha phit la a lo a nei song a nei ne pyo yin dcp ma chanar lo dcp ma yin no 35 mm ma a nei song phit de analog left ne right ne na channel de ko carry lou daw lek khan ma da mai dcp ma left right stereo only သူရဲ့ standard ရ left right only သွားလို့မရပါဘူး DCP မှာ left ရဲ့ center ရဲ့ right ရဲ့အနည်းဆုံး3 channel ပါဖို့လိုပါတယ်ဒါ digital cinema ရဲ့ standard အဲ့တော့အဲ့ left right center ပြီးသွားလို့ရှိရင်ကြံတဲ့သူ့ရဲ့ audio format ဒီ technology ကို develop လုပ်တဲ့သုံးဖို့ technology ကို promote လုပ်တဲ့သုံး equipment ကို manufacture လုပ်တဲ့ဒီ provider တဦးချင်းစီဥပမာ Dolby လား DTS လား Sony လားသူ့ရဲ့ provider တဦးချင်းစီကသူ့ရဲ့ standard နဲ့ generate လုပ်ထားတဲ့ audio ကိုသူ့ရဲ့ container တွေထဲကိုသွားတဲ့အခါမှာဒီ DCP SMPT ကသတ်မှတ်ထားတဲ့ဒီ DCP ရဲ့ channel ထဲမှာအကုန်လုံးကသူ့ရဲ့သတ်မှတ်ထားတဲ့ format နဲ့စနစ်ကျအကုန်လုံးက carry လုပ်ရပါတယ်အဲ့လို carry လုပ်ဖို့အတွက်ကိုဒီရုပ်ရှင်ဇာတ်ကားကိုဒီထုတ်လုပ်တဲ့အချိန်ကအယုတ်နဲ့အတန်ကို missing ဆွဲခဲ့တဲ့ format ကမြည်သည့် format ပဲဖြစ်နေပါစေ carry လုပ်တဲ့အချိန်မှာတော့သူတို့ကျွန်တော်တို့ carry လုပ်တဲ့ information ကိုဖော်ပြလိုက်ခါမှာကျွန်တော် 5.1 7.1 နဲ့ဒီ channel ရေခုန 5.1 ပဲဖြစ်ဖြစ် 7.1 ပဲဖြစ်ဖြစ်နောက်တခါ 16 ဒီခုန 7.1.2 ပဲဖြစ်ဖြစ် 16 channel ပဲဖြစ်ဖြစ် 32 channel ပဲဖြစ်ဖြစ်အဲ့ဒီဟာတွေအားလုံး DCP format ထဲမှာသူ့ရဲ့ container channel တစ်ခုချင်းစီပေါ်မှာ carry လုတ်သွားပြီးတော့မှသူနဲ့သက်ဆိုင်တဲ့ date ကျွန်တော်တို့သူ့ရဲ့ဒီ meter data နဲ့အဲ့ဒီ audio format ကို define လုပ်တဲ့ information ကိုထပ်ပြီးတော့သူကစနစ်တကျထည့်သွင်းနိုင်အောင်အကုန်လုံးအတွက်ကိုကိုက်ညီပြီးတော့ဟိုအကုန်လုံးအတွက်ကိုချိတ်ဆက်ပြသနိုင်မှုအတွက်ကိုဒါ standard သတ်မှတ်တဲ့ carry လုတ်တဲ့ဟို format အနေနဲ့ carry ဟိုဆောင်ရွက်ခဲ့တာကိုလေ့လာသိရှိရပါအဲ့တော့ဒါ DCP ထဲမှာဒီ audioဒီခုနကကျွန်တော် 5.1 7.1 နေမကတော့ဘယ်နဲ့ကျွန်တော်တို့နောက်ပိုင်းမှာဒီတဲ့ပို့ပြီးတော့ enhance ဖြစ်တဲ့ဒီဟို format တွေအဲ့ဒီ format တွေကျွန်တော်တို့ဒီနေ့ရှင်းပြမယ် next generation audio ဆိုတဲ့ဒီ format တွေတဲ့ကအထူးသဖြင့်ကျွန်တော်တို့ highlight လုပ်ပြီးပေါ်ပြမှာတော့ဒီ Dolby Atmos နဲ့ DTS X ဆိုတဲ့ဒီ channel နှစ်ခုရဲ့အကြောင်းကိုဒါ briefly ရှင်းပြပြီးအဲ့နှစ်ခုကိုကျွန်တော်တို့ compare လုပ်ပါမယ် compare လုပ်ပြီးတော့ကျွန်တော်တို့အနေနဲ့ဒီမှာကျွန်တော်တို့ Red Radiance Company အနေနဲ့ DTS X ကို locally ကျွန်တော်တို့အနေနဲ့ technical ဘိုင်းဆိုင်ရာရော equipment ဘိုင်းဆိုင်ရာရော support လုပ်နိုင်တဲ့အနေအထားလေးတွေရှင်းပြမှာဖြစ်ပါတယ်အဲ့တော့ဒါကတော့ဒီကျွန်တော်တို့ Digital Cinema Standard ကိုဟိုရွေးချယ်ထားပြီးဖြစ်တဲ့အတွက် Digital Cinemaရဲ့ standard အရာ DCP မှာ DCP format ကိုနဲ့ရုပ်ရှင်ဇာတ်ကားတစ်ခု production လုပ်တော့မယ်တီးဖြတ်တော့မယ် post နောက်က packaging လုပ်တော့မယ်နောက်သူ့ရဲ့ security နဲ့ပတ်သက်တဲ့စနစ်ကိုလုပ်တော့မယ်နောက် projection လုပ်တော့မယ်နောက် exhibition လုပ်တော့မယ်နောက်သူနဲ့ပတ်သက်တဲ့ reference တွေပေးမယ်ဆိုလို့ရှင်ဒီဘယ်လိုပုံစံနဲ့စနစ်ကြပေးရမယ်ဆိုတဲ့ဟာတွေကိုသူ့ရဲ့ standard documentation တွေအကုန်လုံးဟာဒီ www.smpte.org ဆိုတဲ့ဒီ website မှာရယူနိုင်ပါတယ်အဲ့ဒီဟာတော့ဒီခုန Society of Motion Picture and Television Engineers လို့ဆိုခေါ်တဲ့ standard organization က define လုပ်ထားပြတဲ့အတွက်ဒီသူ့ရဲ့ documentation နဲ့သူ့ရဲ့နည်းစနစ်ကိုလိုက်နာပြီးတော့ဆောင်ရွက်ခဲ့မယ်ဆိုလို့ရှိရင်ဒီကဘာလုံးဘယ်နိုင်ငံကိုတော်ကိုယ့်ရဲ့ရုပ်ရှင်ဇာတ်ကားကိုယ့်ရဲ့ဒီဟိုဟာတွေဟိုထုတ်လုပ်တဲ့ဒီဇာတ်ကားတွေကိုနိုင်ငံတကာအဆင့်မီအတိုင်းအတာတစ်ခုထိအောင်ဟိုချိတ်ဆက်ပြသနိုင်မှာဖြစ်ပါတယ်
အဲ့တော့ကျွန်တော်တို့ဒီမှာ format နှစ်ခုကိုလေ့လာကြည့်အောင်အဲ့တော့အဲ့ format နှစ်ခုကတော့ကျွန်တော်တို့ digital cinema အနေနဲ့ရောက်ရှိလာတဲ့အခါမှာဒီ digital စနစ်ရဲ့အသာချက်ကြောင့်မလို့ခုနကချင်းတဲ့အရေးအတွက်တွေပို့ပြီးတော့တည်ဆောင်လာနိုင်တဲ့အခါမှာဒီအရုပ်ရဲ့အရုပ်ကိုအများဆုံးဒီအကောင်းဆုံးဖြစ်အောင်အဟိုပုံဖော်ပေးနိုင်တဲ့သို့မဟုတ်ကြည့်ရှုတဲ့ဒီပြည့်သက်တဲ့အနေနဲ့အရုပ်ကိုရုပ်ပုံနေမှာဟုတ်ပဲအတန်ရဲ့ခံစားမှုရတာကိုအတိုင်းအတာတစ်ခုထိကောင်းမွန်အောင်ဆောင်ရွက်ပေးဖို့အတွက် information တွေ channel အရေးအတွက်တွေအများကြီးကို carry လုပ်ပြီးတော့ digital စနစ် carry လုပ်ပြီးတော့ဆောင်ရွက်လာနိုင်တဲ့အခါမှာဒီနေ့အထိ digital format အသစ်တွေအများကြီးထွက်လာပါတယ်အဲ့ဒီကမှကျွန်တော်တို့ပြောရင်တော့ market share အနေနဲ့ရော technology အနေနဲ့ရောဒါနံပါတ်1လို့ပြောလို့ရတဲ့ Dolby Atmos ရဲ့အကြောင်းရယ်နောက်တစ်ခါ DTS 2နဲ့ compel တပြိုင်တည်းအထဲမှာဒီဟိုနည်းပညာအားဖြင့်မတိမ်မရေဒီလက်ရှိမှာလည်းအတိုင်းအတာတစ်ခုထီအောင်တွန်းကျကျဆောင်ရလာနိုင်တဲ့ DTS X အဲ့နှစ်ခုကိုကျွန်တော်လေ့လာကြည့်မှာ။အဲ့ဒါ Dolby Atmos ဆိုတဲ့ format လေးကိုဒါသူ့ရဲ့ demo တစ်ချက်လောက်ကြည့်လိုက်အဓိကအဲနောက်တစ်ခုကတော့ကျွန်တော် DTS X အဲ့တော့ဒီcompare လုပ်တယ်လို့ပြောရမယ်ကျွန်တော်ဒီ Dolby Atmos ဆိုတဲ့ format နဲ့ DTS X ဆိုတဲ့ format ကိုကျွန်တော်တို့ဒီ compare လုပ်ကြည့်တဲ့ဟို document တွေနောက်တစ်ခါဒီဟာကို research လုပ်ကြည့်တဲ့အဖွဲ့တွေအားလုံးရဲ့တုံးသက်တဲ့အနေအထားဒီတွေကတစ်ခုကိုကျွန်တော်တို့အနေနဲ့ဒါလေ့လာကြည့်မယ်ဆိုလို့ရှိရင်ဒီ video လေးကိုတစ်ချက်လောက်ကြည့်ကြည့်ပေးပါThe evolution of audio technology over the past 20 years is pretty mind-blowing, and Dolby Atmos, as well as DTS:X, are prime examples of how far technology has advanced in the past two decades. အဲ့တော့လွန်ခဲ့တဲ့ဒီ decade ပြောမယ်ဆိုရင်အနှစ်20လောက်ကဒီ two decade အတွင်းမှာနောက်ဆုံးပေါ်နည်းပညာတွေနဲ့အပြိုင်အဆိုင်ဖြစ်လာတဲ့တည်းကတကယ်ထိတ်ဆုံးက technology နှစ်ခုကတော့ဒီ Dolby Atmos နဲ့ DTS X ဆိုတဲ့ technology နှစ်ခုဖြစ်ပါတယ် Dolby Atmos and DTS X are two of the most advanced and popular surround sound formats but what and how exactly do they do whatever it is they do အဲ့တော့အဲ့ format နှစ်ခုစလုံးကတကယ်တမ်းပြောရင် advanced surround sound format လို့ခေါ်တဲ့ဒီအဆင့်မြင့်တင်ထားတဲ့ဒီအတန်ပတ်ချာလက်ထွက်တဲ့စနစ်ကိုထပ်ပြီးအဆင့်မြင့်တင်ထားတဲ့ format နှစ်ခုဖြစ်ပါတယ်အဲ့တော့အဲ့ format နှစ်ခုဘာတွေနဲ့ဘယ်လိုပုံစံအလုပ်လုပ်ကြလဲဆိုတာကိုWell, to put it simply, both add overhead sound effects to our movie or gaming experience. The evolution of overhead sound effects to our movie or gaming experience. အဲ့တော့နှစ်ခုစလုံးကိုလေ့လာကြည့်မယ်ဆိုလို့ရှိရင်သူတို့နှစ်ခုစလုံးကဒီ technology တွေနှစ်ခုစလုံးကပြောရင်တော့ဟိုဓာတ်ရိုက်ပြောရင်တော့ကိုယ့်ရဲ့ခေါင်းအပေါ်ပိုင်းဦးကောင်းအထက်မှာနောက်ထပ် layer တစ်ခုထပ်ထည့်ပြီးတော့ဒီအတန်ပိုင်းဆိုင်ရာကိုရုပ်ရှင်နဲ့ gain ဆော့တဲ့နေရာတွေမှာ enhance လုပ်နိုင်အောင်တီထွင်ထားတဲ့နည်းပညာနှစ်ခုဖြစ်ပါတယ် gaming experience in order to deliver surround sound with greater realism than ever before including the last gen audio formats such as Dolby Digital and DTS so why are overhead sounds so important well the use of overhead sound effects allows the sorryအဲ့တော့အဓိကအဲ့ဒီ overhead ကနေပြီးတော့အတန်စနစ်ကိုပို့ပြီးတော့ဟိုကောင်းမွန်အောင်ဆောင်ရွက်တဲ့ technology နှစ်ခုကိုလေ့လာမယ်ဆိုလို့ရှိရင်သူတို့နှစ်ခုဟာရုပ်ရှင်နေတဲ့တွေမကဘူးဒီ home theater လို့ခေါ်တဲ့အိမ်မှာပါ
ဆက်ပစ္စည်းတက်ဆင်တဲ့ပုံစံဘယ်လိုပြောင်းလဲသွားလဲဆိုတော့ဆက်ပြီးလေ့လာကြည့်အောင်ဟင်းခလာလေးဟိုကလင့်ကြောင်လားမသိဘူး delay ဖြစ်နေတော့ခဏဟင်း PowerPointခဏလေးပါကျွန်တော် PowerPoint လေးဟောဖြစ်သွားတော့ Okay အဲ့တော့အဓိကဒီဗီဒီယိုကနေပြီးတော့ကျွန်တော်တို့ဟိုလေးလာမှာတော့အဲ့ဒီနည်းပညာနှစ်ခုဘယ်လိုအလုပ်လုပ်တယ်ဆိုတဲ့ဟာနဲ့သူအဲ့ဒီနှစ်ခုကိုကျွန်တော်တို့ compare လုပ်ထားတဲ့သူတို့တွေးရှိထားတဲ့ဟာလေးကိုတင်ထားတဲ့ဗီဒီယိုဖိုင်ကိုကျွန်တော် reference လုပ်ပြီးတော့ရှင်းပြတာဖြစ်ပါတယ်အဲ့တော့အဲ့ဒါလေးကိုပြန်ကြည့်မယ်ဆိုတော့Without going into the deep and technical terms, a feature that we like to sing multiple individual sounds or anywhere in a room. Why are overhead sounds so important? Well, the use of overhead sound effects allows to place individual sounds or anywhere in a room, essentially creating an encompassing multi-dimensional sound experience for the movie watcher. A feature that we like to call object-based surround sound technology, a thing that was pure science fiction just a decade ago. So, without going into the deep and technical terms,What's the deal with Dolby Atmos and how exactly does it work? Surprisingly, it's quite simple. Dolby Atmos achieves object-based surround sound by expanding on conventional surround sound systems with the inclusion of a new addition channel called a height channel. Let's Okay. အဲ့တော့ဒီရုပ်ရှင်နဲ့တွေမဟုတ်ဒီ height channel ကိုကျွန်တော်တို့အခုဒီရုပ်ရှင်ဇာတ်ကားမှာဒီမှာမှဒီလို format ကိုသုံးတာမဟုတ်ဖ ೇನೆ ကျွန်တော် home theater လို့ခေါ်တဲ့အခု home user တွေမှာပါအခု Dolby Atmos နဲ့ DTS:6 ကိုအသုံးပြုပြီးတော့အတန်ကိုဖော်ထုတ်တဲ့အခါမှာအရင်တော့ကျွန်တော်တို့အိမ်နေမှာ home theater တွေမှာအသုံးပြုတဲ့ပုံမှန်တက်ဆင်ထားတဲ့ 5.1 7.1 speaker တွေတက်ဆင်မှုကဘာထပ်ပြီးတော့ပြောင်းလဲသွားလဲဆိုတော့ overhead speaker လို့ခေါ်တဲ့ Dolby အထူးသဖြင့် Dolby Atmos မှာ overhead speaker လို့ခေါ်တဲ့ ceiling ပေါ်မှာဒီ speaker တွေထပ်တိုးပြီးတော့တက်ဆင်တာပဲဖြစ်ဖြစ်နောက်တစ်ခုကတော့အောက်ကနေပြီးတော့ကျွန်တော်တို့ဒီတကယ်လို့အဲ့ဒီ home theater ရဲ့ဒီမျက်နှာကျက်ဟာဒီမာကျောတဲ့ဟိုအတန်ကို reflect လုပ်နိုင်တဲ့ surface ရှိခဲ့တဲ့ဆိုလို့ရှင်သူကအောက်ကနေပြီးတော့ speaker ကိုအတန်ကို bounce လုပ်ပြီးတော့အပေါ်က overhead ရဲ့ဒီအတန် level တစ်ခုကိုပြန်ပြီးဖန်တီးနိုင်တဲ့စနစ်ကိုသူကဟိုပြောင်းလဲတက်ဆင်ပြီးတော့ဒီသူ့ရဲ့အတန်ရဲ့အရသာကိုထုတ်လုပ်နိုင်အောင်ဒါ design ကိုဟိုပြောင်းလဲဆောင်ရွက်လာတာကိုဒါလေ့လာတွေ့ရှိရပါတယ်Let's imagine you're watching a movie with a scene where an aircraft is taking off from an airport, and the filmmaker wants the viewer to experience that overhead takeoff sound. Instead of just using limited directional sound from front to rear and left to right, with the use of Dolby Atmos, the filmmaker can actually place the takeoff sound literally right above you. The end result? You'll get to sit back in your chair and enjoy the full sound of an aircraft taking off right above you, which is pretty cool if you think about it.To take advantage of this Dolby Atmos technology, you'll need to actually install overhead speakers, and a lot of them. Even though Dolby states that using two overhead speakers will be enough to get a decent result, some Dolby Atmos systems utilize up to 34 speakers. So you can either go for the conservative approach and install two overhead speakers, or you can literally go Atmos crazy and install multiple overhead speakers in your ceiling. There's a third option to get some of that Dolby Atmos lovin', and it's hands down the easiest, cheapest, and cleanest option of them all. That option is getting a Dolby Atmos soundbar. Dolby Atmos soundbars achieve that overhead effect with the use of internal upward firing speakers without the hassle of purchasing, placing, and installing separate speakers all across the room and the ceiling. As far as the best option, well, it is very individual. If you're going for the flawless, perfect Dolby Atmos sound, you'd probably want the full speaker system. But if price, space, and ease of installation are important to you, a Dolby Atmos soundbar is your move. But wait. Okay, အဲ့တော့ဒီ Dolby Atmos technology မှာသူဟာအတန်စနစ်ကိုခုနတမာရွေးကြဒီ 5.1 7.1 ဒီရေပြင်းကြီးတစ်ခုထဲမှာ speaker တွေထားတာမဟုတ်တော့ဘဲနဲ့ overhead speaker တွေနဲ့ overhead ကနေအတန်ထုတ်လုပ်နိုင်အောင်ဆောင်ရွက်လိုက်တဲ့အခါမှာကျွန်တော်တို့လေးမြန်ဒီကြည့်ရဲ့ရုပ်ရဲ့အယုတ်နဲ့ကိုက်ညီပြီးတော့အတန်ရဲ့အရသာဥပမာလေးမြန်တစ်ခုကအရင်တော့ဒီလိုပတ်ချလက်အတန်ပဲကြားတဲ့အနေထားကနေပြီးတော့လေးမြန်ဆင်းတဲ့အချိန်မှာအဲ့ဒီလေးမြန်ရဲ့အောက်ကိုကိုယ်တိုင်ရောက်နေသလို overhead အပေါ်ကနေပြီးတော့အတန်ကို generate လုပ်နိုင်တဲ့အဆင့်ထိအောင်ပို့ပြီးတော့ enhance လုပ်နိုင်တဲ့ဆိုတဲ့ဟာလေးကိုရှင်းပြတာဖြစ်ပါတယ်ဒီခါသူကနေပြီးတော့
ခုနပြောသလို speaker ရဲ့ design ပေါ်မှာ mute ပြီးတော့သူ့ရဲ့အယုတ်အတန်ကိုထုတ်လုပ်တဲ့အချိန်တုန်းကအတန်စနစ်ကဒီအခန်းထဲမှာရှိတဲ့ဘယ်နေရာမှာမဆိုသူကဟိုလိုချင်တဲ့နေရာကိုဟို object base drive လုပ်ပြီးတော့ generate လုပ်ခဲ့တဲ့ဟာကိုပြန်ပြီးတော့ speaker ကနေအတန်ထွက်တဲ့အခါမှာပုံမှန် speaker တွေဖြန့်ကျက်ထားတာမျိုးမဟုတ်တော့ဘဲနဲ့ sound bar လို့ခေါ်တဲ့ကျွန်တော်တို့ YouTube TV ရဲ့အရှိမပဲဒီ speaker တွေဖြန့်ကျက်ထားတဲ့ design လည်းရှိသလို sound bar design နဲ့ဒီကျွန်တော်တို့အတန်စနစ်တွေကလည်းထွက်လာပါတယ်အဲ့ဒီ sound bar မှာဆိုလို့ရှင်သူ့ရဲ့ speaker အတွဲလိုက်ကဒီခုန virtually ကျန်တဲ့ location မှာရှိတဲ့ကျန်တဲ့နေရာတွေမှာရှိတဲ့အတန်ကိုသူကရအောင် generate လုပ်ပါတယ် Dolby Atmos မှာ Atmos မှာဆိုလို့ရှင်ခုနကျွန်တော်ပြောလို့ပဲဒီ ceiling ကို ceiling ကနေပြီးတော့ overhead sound ကိုဒီလို sound bar တွေကနေပြီးတော့အတန်ကို bounce လုပ်တဲ့စနစ်နဲ့သူက generate လုပ်နိုင်အောင်ဒါတိုးတဲ့ sound ရလာနိုင်တဲ့အနေအထားကိုလေ့လာသိရှိရပါတယ်အဲ့တော့ဒီက Dolby Atmos နဲ့ပတ်သက်ပြီးတော့ပါအဲ့တော့နောက်ထပ်ထပ်ပြီးတော့ကျွန်တော် DTS Six နဲ့ပတ်သက်ပြီးတော့ဆက်ပြီးတော့လေ့လာကြည့်မယ်ဆိုလို့ရှိရင် But wait, what about DTS Six? Well, it started as a movie theater feature back in 2015, but shortly after, it began to appear in high-end home theater receivers and made its way into mainstream home audio systems. Much like Dolby Atmos, DTS Six is an object-based surround sound technology that expands on conventional surround sound systems.However, unlike Dolby Atmos, DTS:6 has no requirements for additional height channels or requirements for a specific number of speakers in any configuration. Instead, a DTS:6 enabled receiver does all the heavy lifting internally via its auto calibration and object-based processor to deliver multi-dimensional sound to the output channel it decides is best. With the use Hello, DTS:6 yeah, sound system ကိုလေ့လာကြည့်မယ်ဆိုလို့ရှင်ခုနက Dolby Atmos လိုပဲရုပ်ရှင်ဝင်ကြီးထဲမှာဒီ overhead အတန်တွေကို generate လုပ်နိုင်တဲ့ capability ရှိသလိုပဲဒီ home theater တွေမှာခုနကအတန်စနစ်ကိုပို့ပြီးတော့ improve ဖြစ်အောင်ဆောင်ရွက်တဲ့အခါမှာ Dolby Atmos နဲ့အဓိက DTS:6 နဲ့ကွာခြားသွားတဲ့အဓိကအကြောင်းရင်းကတော့ DTS:6 ကသူ့ရဲ့ speaker ရဲ့ position ကိုကျွန်တော်တို့ပုံသေးထားစရာမလိုပဲね overhead channel တစ်ခုကိုအစင်ပြည့်တဲ့နေရာမှာ speaker ကို mount လုပ်ပြီးတော့ကြိုက်တဲ့ speaker design speaker location ဘယ်လိုပဲဖြစ်နေပါစေသူ့ရဲ့ဒီ speaker ရဲ့ location ပေါ်မှာ mute ပြီးတော့အဲ့ဒီအခန်းမှာအဲ့ sound ကို calibrate လုပ်ထားလို့ရှင်သူကခုနကဒီသူ့ရဲ့360ဒီ object oriented sound generation လုပ်တဲ့ generate လုပ်တဲ့အတန်ကိုသူကတိတိကျကျရအောင်ပြန်ပြီးတော့ထုတ်လုပ်နိုင်တဲ့အတိုင်းအတာတစ်ခုDTS:6 is an object-based surround sound technology that expands on conventional surround sound systems. However, unlike Dolby Atmos, DTS:6 has no requirements for additional height channels or requirements for a specific number of speakers in any configuration. Instead, a DTS:6 enabled receiver does all the heavy lifting internally via its auto calibration and object-based processor to deliver multi-dimensional sound to the output channel it decides is best, with the use of standard speaker sets and without the need to install any ceiling-mounted speakers. DTS:6 also allows users to adjust the volume of voices on a standalone basis. This is a very nifty feature for dialogue-heavy scenes, since they tend to be difficult to hear clearly, especially with sound-rich scenes. Unlike Atmos, which is still quite a novelty,DTS:6 is supported by a large number of manufacturers, with many releasing firmware updates for existing AV receivers. So now, the moment you have all been waiting for, the ultimate showdown. Dolby. အဲ့တော့ DTS:6 မှာခုနက Dolby Atmos နဲ့ထပ်ပြီးတော့သူ့ရဲ့ပို့ပြီးတော့ထူးခြားတဲ့ဒီအကြောင်းအရာလေးတွေကပြောမယ်ဆိုလို့ရှိရင်ခုနက speaker ရဲ့ position speaker ရဲ့ဒီဟိုအရွယ်စားဒီတီးကြဟိုပုံသေးတက်မှတ်ထားတာမဟုတ်ဖဲနဲ့ရှိနိုင်တဲ့ speaker နဲ့ location ပေါ်မှာ mute ပြီးတော့သူ့ရဲ့အတန်စနစ်ကိုပြန်ပြီး calibrate လုပ်နိုင်တဲ့ဟာတစ်ခုနောက်တစ်ခုကဒီအတန် channel တစ်ခုချင်းစီကနေပြီးတော့ specific clearly သက်ဆိုင်တဲ့ channel တစ်ခုကနေ audio တစ်ခုကိုဒီ generate ဒီ performance အပြည့်နဲ့ generate လုပ်တဲ့အခါမှာသူဟာဒီအတန် speaker ရဲ့ location ကကြိုက်တယ်လို့ရှိနေပါစေအဲ့ဒီကိုလိုချင်တဲ့ဒီအတန်ရဲ့ direction ကိုရအောင် generate လုပ်နိုင်တဲ့ဒီ technology တစ်ခုကို technology
ဟိုငါသူကပို့ပြီးတော့စိတ်ဝင်စားစရာကောင်းတဲ့အနေအထားလေးကိုတွေ့ရပါတယ်အဲ့တော့ Ultimate Showdown Dolby Atmos versus DTS:X. Who will come out on top in a head-to-head battle? Before we move on to the final results, if you have any audio-related questions you'd like us to answer or clarify, drop us a comment below and we'll try to best accommodate as fast as we can. You can also send us a question on Twitter at GearlyReviews by using the hashtag AskGearly. We have a lot more comprehensive tech news, updates, and reviews on this channel, and many coming up soon, so join our ever-expanding family by subscribing and hitting that notification bell. Are you ready for the final showdown? Can you handle the truth? Honestly, you are not likely to notice any difference between mixes with both of these formats. However, we feel that DTS:X is a much more flexible format, meaning that it translates much better to different kinds of layouts, either standard 5.1 or 7.1. The evolution of audio technology over the past 20 years... Hello. ဒီ comparison လေးမှာရှင်းပြထားတဲ့ဟာလေးကိုလေ့လာကြည့်လိုက်လို့ရှင်စိတ်ဝင်စားစရာကောင်းတာ DTS:X ကဒီ Dolby Atmos နဲ့နှိုင်းရှင်လိုက်လို့ရှင်သူကပြောမယ်ဆိုဟို flexible ဖြစ်မှုနောက်နည်းပညာအပိုင်းအရလည်းသူကအတိုင်းအတာတစ်ခုတည်းအောင်ဟိုပို့မှုပြီးတော့ဆောင်ရွက်နိုင်တဲ့အနေအထားရှိတာကိုတွေ့ရပါတယ်ဒီ market ထဲမှာလက်ရှိကျွန်တော်တို့ဒီရုပ်ရှင်တွေမဟုတ်ဘူး home theater တွေမကဘူးတခြားသောဒီ device တွေမှာလည်း DTS:X နဲ့ compatible ဖြစ်တဲ့စက်ပစ္စည်းပေါင်းများစွာ market ထဲကိုရောက်ရှိနေပြီးတော့သူကဒီကျွန်တော်တို့အခုဒီ chart လေးမှာကြည့်မယ်ဆိုလို့ရှင်ဒီသူ့ရဲ့ Atmos နဲ့ DTS:X ရဲ့ဟိုပါပေါ့ဟို compare လုပ်ထားတဲ့အနေအထားကိုသူတို့တွေ့ရှိထားတဲ့ဟာလေးမှာကျွန်တော် 2.1 အနေ 2.1 ဆိုတာဒီ left right studio နဲ့ဒီ bass အသုံးပြုမှုနောက်တစ်ခါ 5.1 5.1 ဆိုစပီကာဒီပတ်ချလဲ surround မှာပါလာတဲ့ဟာ 7.1 နောက်တစ်ခါ 9.1 အဲ့ဒီစပီကာအနေထား၄ယောက်တွေမှာသူ့ရဲ့ဒီ translation ဆိုတာဒီသူ့ရဲ့ original နဲ့ပုံဒီရုပ်နဲ့အတန်ကိုထုတ်လုပ်စင်ကလေးကပါဝင်တဲ့အတန်ရဲ့အည်အသွေးနဲ့လိုချင်တဲ့ position လိုချင်တဲ့ target ကိုရအောင် generate လုပ်နိုင်တဲ့အနေထားနဲ့ flexible ဖြစ်မှုသူ့ရဲ့ဟာDTS:X ကပို့ပြီးတော့ technology ရတာတာကိုလေ့လာတွေ့ရှိရပါတယ် Most of all since DTS:X is free and simpler to mix the price of DTS:X enabled hardware နောက်တစ်ခုကတော့ကုန်ကျစရိတ်ပါကုန်ကျစရိတ်ဆိုတဲ့အခါမှာဒီ DTS:X နဲ့ဒီ Dolby Atmos ကို support လုပ်တဲ့စက်ပစ္စည်းတွေကတပိုင်း DTS:X နဲ့ Dolby Atmos ကိုအသုံးပြုပြီးတော့ဒီcontent ကို produce ထုတ်တဲ့လုပ်တဲ့အခါမှာသူ့ရဲ့ကုန်ကျစရိတ်ကလည်းနှိုင်းရှင်ပဲဆိုလို့ရှိရင်ကျွန်တော်ဒီ DTS:X က Dolby Atmos နဲ့အများကြီးကုန်ကျစရိတ်သက်သာတာကိုဒါလေ့လာတွေ့ရှိရပါတယ်။အဲ့တော့ဒီအဲ့ဒီ licensing အပိုင်းမှာကြည့်မယ်ဆိုလို့ရှိရင် Dolby Atmos ဟာလက်ရှိ market ထဲမှာဈေးအကြီးဆုံး licensing အရာဈေးအကြီးဆုံးအထူးသဖြင့် content ကျွန်တော်ရုပ်ရှင်ဇာတ်ကproduce လုပ်ထားပြီးတော့အဲ့ဒီဟာကို Dolby Atmos နဲ့ mixing လုပ်မယ်ဆိုလို့ရှင်ကုန်ကြတဲ့ဇယိတ်နဲ့ကျွန်တော်တို့ DTS:X နဲ့ mixing လုပ်မယ်ဆိုလို့ရှင်ကုန်ကြတဲ့ဇယိတ်ကွာဟမှုကအခုဒီမှာမြင်ရတဲ့အတိုင်းပဲတော်တော်လေးကွာဟမှုရှိပါဒါပေမဲ့သူတို့နှစ်ခုရဲ့နောက်ဆုံး final ထွက်တဲ့အတန်ရဲ့ရလာကတော့ဒါ more or less အတူတူပဲဖြစ်ပြီးတော့ DTS:X ကတော့မှတချို့နေရာတွေမှာပို့ပြီးတော့ flexible ဖြစ်တဲ့အနေအထားကိုဒါလေ့လာတွေ့ရှိလို့ရပါတယ်။နောက်တစ်ခါအသုံးပြုတဲ့ software ကျွန်တော်တို့ဒီရုပ်ရှင်ဇာတ်ကားတွေကို Dolby Commercial ပဲဖြစ်ဖြစ်ရုပ်ရှင်ဇာတ်ကားပဲဖြစ်ဖြစ် broadcast အတွက်ပဲဖြစ်ဖြစ်ဒီရုပ်တန်ကိုကျွန်တော်တို့အတန် mixing ပြုလုပ်တဲ့အခါမှာသူ့ရဲ့ဒီ production လုပ်ဖို့အတွက်လိုအပ်တဲ့ software တွေရဲ့ costing ကုန်ကျစရိတ်တွေကိုနှိုင်းရှင်မယ်ဆိုလို့ရှင်ဒါ DTS:X နဲ့Dolby Atmos are more or less တိတ်မကွာကြပါဘူး။ဒါပေမဲ့ hardware cost ကိုနှိုင်းရှင်မယ်ဆိုလို့ရှိရင်တော့ culture လောက်กว่าလောက်တွေ့ရမှာပါ။အဲ့တော့ hardware cost မှာနောက်တစ်ခါတီးကြားထပ်ပြီးတော့ additional module တွေနဲ့ထပ်ပြီးတိုးချက်ဆောင်ရတဲ့အခါမှာလည်းသူ့ရဲ့ကုန်ကျစရိတ်กว่าမှုက Dolby Atmos နဲ့ DTS:X စာတော်တော်လေးกว่าဟာတော့ဒါလေးလာတွေ့ရှိရပါတယ်။သို့တော့နည်းပညာအားဖြင့်သူ့ရဲ့ဒီအတန်ရဲ့ quality နဲ့ဒီနောက်ဆုံး produce လုပ်နိုင်တဲ့အရည်တွေ့ရတော့ဒါဟိုအတူတူပဲလို့ပြောနိုင်တဲ့အနေအထားရှိပါတယ် be more competitive on a value for money basis
Having said that, right now, it seems that despite it all, Dolby Atmos is the more popular format as far as new movie releases, so you definitely want to have it in your setup. While it's too early to announce somebody is the clear winner in the DTS:X vs Dolby Atmos battle, we aren't really sure that it's even necessary. Unlike the DVD vs Blu-ray battles that had to end in a loss for one side because of the inherent lack of compatibility between the formats, here we may even have a win-win situation on our hands. The truth is that most consumer-grade audio equipment can be compatible with both technologies without any issues, so it'll come down to which one is more widely adopted by the entertainment industry. As of now, we mentioned that though both formats have seemingly received some degree of support from the big Hollywood studios, Dolby Atmos seems to be in the lead, but it'll be interesting to see who comes out on top when the dust finally settles. Well, by then, these sound formats will probably be obsolete. Thanks for watching, and we'll catch you. Now, Sony, Chomido, the Kono Tempia, Dolby Atmos, the DTS is the Nipinan Naku, Nashin, Pure Kama, the Nakuzaloa, the Atenda, the Ku TO, Chase Bido, the true device team solution, the Amazon consumer, don't pure, subsidy TO, General, the technology Nakuzalo, Sapolo Lare, Anita, Chit, Anita, Tushia Vare. Now the Kuaro, the Hollywood got the movie release loaded, Titari Maro, the Amazo missing loaded.Shushin Sakari, Miado, missing loaded technology, or Dolby at Moscow, Miado, Tom Bujara, Tuya, Pime, DDS Nele, Title Bong, Shane Chibi, Mias, or Tulla, Tuya, Pato, anyhow, Dila Chimes, you know, Dolby at Moscow, you know, Natong Sene, Joy, DDS Aska, D, Natong Sanga, Noga, Ton Neganing, Anilo, Nojavi, Domato, D, Technology, Tulla, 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 Pide, Dre.Join a market hammer, Dolby at Mosca, Miai, Sony, and Etaye. Not a car, Dolby, the Conatuye, the brain power, aya, the market go, Lamutare, and Eta, Jamulo, Miazu, the Cabaloma, the Hollywood in Ho, the Cabaloma, she, the Yoshin Sakaji, a Miazu or Dolby at Mos, a Poma, Tuani, be me, a cook now by my Yoshin Sakaji, Tromi Male, DDS, excellent in a toilet out, do you ever? Tinakua.ပေပေါ်မှာလဲတွားပြီးတော့ကျွန်တော်တို့ဟိုမူတည်လဲဆိုတော့ရုပ်ရှင်ုံဆိုလို့ရှင်လဲတခါရုပ်ရှင်ုံအရေးအတွက် Dolby Atmos ကို support လုပ်တဲ့ရုပ်ရှင်ုံအရေးအတွက်တည်ရှိမှုနဲ့တော့ DTS:X ကို support လုပ်တဲ့ရုပ်ရှင်ုံအနေထားအဲ့တော့အခုကျွန်တော်တို့ဒီမြန်မာနိုင်ငံမှာပဲကြည့်မယ်ဆိုလို့ရှင် Dolby Atmos support လုပ်တဲ့ရုပ်ရှင်ုံဒါတရုံနှစ်ရုံရှိလာပြီးဖြစ်တယ်လို့ DTS:X ဆိုလို့ရှင်လဲကျွန်တော်ထင်တယ်ကျွန်တော်တို့4-5-6ရုံမကောက်ပေါ်ထွက်နေလာပြီဖြစ်ပါတယ်အဲ့တော့အဲ့လိုပဲ local ကနေ produce လုပ်တဲ့ကျွန်တော်တို့ဗမာပြည်ကနေထုတ်လုပ်တဲ့ရုပ်ရှင်ဇာတ်ကားတွေကိုအတန် missing လုပ်တဲ့အခါမှာပုံမှန်တမာရိုးကြဒီ 5.1 7.1 level တင်ကျွန်တော်တို့ကရက်နေရက်မနေတော့ပဲနဲ့ဒီတဲ့ပို့ပြီးတော့ enhance ဖြစ်တဲ့ဒီ Dolby Atmos နဲ့ DTS:X ကိုကျွန်တော်တို့က local မှာပဲ missing ပြုတ်လုပ်နိုင်တဲ့အဆင့်ကိုဒါတွားဖို့အတွက်ကိုကျွန်တော်တို့ကလည်းစူးစမ်းဆောင်ရွက်ပေးနေပါအဲ့လိုဆောင်ရွက်တဲ့အခါမှာနိပညာပိုင်းအရာ DTS:X ကိုကျွန်တော် Red Radiance Company က Technology Partner အနေနဲ့တရားဝင်ချိတ်ဆက်ပြီးဆောင်ရွက်ထားတာဖြစ်တဲ့အတွက်ကျွန်တော်တို့ Local ကနေပြီးတော့ DTS:X ဆက်ပတ်သက်ပြီးတော့ဒီ Produce လုပ်တဲ့အပိုင်း Missing လုပ်တဲ့အပိုင်းတွေမှာ Support လုပ်နိုင်အောင်ဒီဆောင်ရွက်နေပြီဖြစ်ပါတယ်အဓိကတော့ကုန်ကြမ်းဈေးတက်တသားနဲ့ License Fee အတိုင်းအတာတစ်ခုတည်းအောင်တက်တသားနဲ့တက်မှတ်ထားတဲ့အတန် quality ကိုရအောင်ဆောင်ရွက်နိုင်မှုကြိုးစားဆောင်ရွက်နေတာဖြစ်ပါတယ်အဲ့လိုပဲတစ်ဖက်ကလည်းရုပ်ရှင်ုံအရေးအတွက်ဒီတဲ့ပို့ပြီးမြှားပြလာဖို့တကရုပ်ရှင်ုံနဲ့လားဆိုတော့ဒီ technology ဒီဟာနှစ်ခုရဲ့ market ကရုပ်ရှင်ုံ market တစ်ခုတည်းနဲ့မဟုတ်ပါဘူး तू ကဒီလက်ရှိ market ထဲမှာရှိနေတဲ့ကျွန်တော် home theater ဆိုလို့ရှိရင် home theater receiver တွေအများစုအများကြီးထွက်လာတာအကုန်လုံး Dolby Atmos DTS support လို့ support မလုပ်တဲ့ receiver မရှိတော့အောင်အခုအသစ်ထွက်တဲ့ release တွေအကုန်လုံးမှာDolby Atmos ရော DTS ဆို support လုပ်လာတာတွေ့ရှိရပါတယ်။တခါ home theater တွင်မဲလားမဟုတ်ဘူးကျွန်တော်တို့ TV တွေနောက်ပိုင်းမှာကျွန်တော်တို့ဒီ game computer တွေ PC တွေနောက်ဆုံး mobile handset တွေအထိပါဒီ technology နှစ်ခုကို support လုပ်လာတဲ့အတိုင်းအတာတစ်ခုကိုလေ့လာတွေ့ရှိရပါတယ်။ Dolby Atmos ကတော့ market ထဲမှာစောတာဖြစ်တဲ့အတွက်သူက support လုပ်တဲ့ equipment နဲ့ device အရေးအတွက်ကတော့များပြားနေသေးတာကိုလေ့လာတွေ့ရှိရပါတယ်။အဲ့တော့ပြောရင်တော့ DTS ကိုကျွန်တော်တို့ကတေချာပြန်ပြီးတော့လေ့လာကြည့်မယ်ဆိုလို့ရှင်အဲ့ DTS company ရဲ့သူ့ရဲ့ technology ဟာ
ီ production လုပ်တဲ့အပိုင်းမှာဒါအတိုင်းအတာတစ်ခုထိအောင်အောင်မြင်ခဲ့တာတွေကိုလေ့လာတွေ့ရှိရပါတယ်ထောင်ကွက်ဒီကျွန်တော်ထောင်ကွက်93ခုနှစ်က Jurassic Park release လုပ်တဲ့အချိန်မှာဒီ Steven Spielberg ရဲ့ဒီ Jurassic Park မှာပထမအဆုံး DTS:8 ကိုဟိုနဲ့ဒီ missing လုပ်ပြီးတော့သူ့ရဲ့ဒီ surround sound quality အရေးတွေးကိုသူကပြတ်တနိုင်ခဲ့ပါတယ်အဲ့လိုအဲ့ဒီအချိန်ကဒီ DTS:8 ကSounds great. Watching high-definition TV with basic stereo sound doesn't deliver the full impact of the Blu-ray HD experience. DTS HD Master Audio delivers 7.1 channels of perfect audio, identical to the Studio Master, and so clear and pure, it immerses you in the action. DTS Master Audio. Get into the action. Hello, I cannot turn up your DTS here.ရှိရဒီ surround sound ဒီ digital format ကိုစပြီးဝင်ရောက်လာတဲ့အချိန်မှာကလေးကသူ့ရဲ့ထူးခြားမှုတစ်ခုကသူကတခြားဒီ surround sound format တွေနဲ့မတူတဲ့သူ့ရဲ့ရတာတစ်ခုကကျွန်တော်တို့ post production ဒီဟာကိုရုပ်ရှင်ဇာတ်ကားကိုထုတ်လုပ်တဲ့အချိန်က missing လုပ်ထားတဲ့ master audio ရဲ့အကောင်းဆုံးသောအတန်အရည်အသွေးကိုသူကပြန်ပြီးတော့ဒီကြည့်ရှုတဲ့user တွေကပြန်လဲနားဆင်တဲ့အချိန်မှာအဲ့ဒီ master audio ရဲ့အတန် quality အနည်းအတိုင်းကို lossless audio လို့ခေါ်တယ်ဒီဆုံးရှုံးမှုမရှိဘဲနဲ့အဲ့ဒီ master audio အတိုင်းကိုကြားရတဲ့အတိုင်းဒါသူကတော်တော်ကြီးကိုကောင်းမွန်တဲ့ဒီဟိုကောင်းမွန်စွာကြားပြီးတော့အရည်အသွေးအပြည့်ဝဒီထုတ်လုပ်ပေးနိုင်တာကိုဒါ promote လုပ်ခဲ့ပြီးတော့ဒီစတင်ပြီးတော့ဒီ surround sound format ကို DTS ကဝင်ရောက်ခဲ့တာကိုလေ့လာတွေ့ရှိရတာဖြစ်ပါတယ်အဲ့တော့အဲ့တော့အဲ့ဒီလိုပုံမှန် surround sound format မှာကလေးက 5.17.1 မှာကလေးက DTS ရဲ့ technology ကအတိုင်းအတာတစ်ခုထိအောင်အောင်မြင်ခဲ့တာဖြစ်ပြီးတော့ဒီ DTS is ကျွန်တော်တို့ဒီ software ကကျွန်တော်ရှင်းပြသလိုပဲdigital cinema standard အရာဒီ DCP format ကနေပြီးတော့ channel အရေးအတွက်များစွာတည်ယူနိုင်ပြီးတော့ပုံမကောင်းမွန်တဲ့အတန်စနစ်ကို carry လုပ်လာနိုင်တဲ့အခါမှာတစ်ချက်တစ်ဖက်က Dolby Atmos လို့ဒီ360အတန်ထုတ်လုပ်နိုင်တဲ့အတန်စနစ်တွေပေါ်ထွန်းလာတဲ့ဒါနဲ့တပြိုင်တည်း DTS company ကလည်းသူ့ရဲ့အတန်စနစ် enhance လုပ်တဲ့စနစ်ကိုကျွန်တော်တို့2015ခုနှစ်မှာ DTS X ဆိုတဲ့ standard နဲ့ဒါဒါထွက်ပေါ်လာတာထွက်ပေါ်ထုတ်ပြီးထွက်ပေါ်လာနိုင်တဲ့အနေအထားကိုဒါလေးလာသိရှိရဖြစ်ပါ We're known for outstanding audio quality. And with DTS:X you'll hear just that. With its lossless encoding, you can hear every note and nuance exactly as it's meant to be heard. We feel you deserve an audio experience that's in tune with your entertainment needs.DTS:X is backwards compatible, so you can take your old movies to new heights. Enjoy your favorite moments with the most immersive sound available. Your hearing is unique, as is your taste. With DTS:X, you can personalize your listening experience. So that hard-to-hear line can be improved with the touch of a button. What if we could create the most lifelike audio ever?Placing and moving sound where you'd hear it in the real world. So we could immerse you into the experience and let you feel more. With DTS:X, sound
gets real. Enjoy audio in your home, your way. With our new spatial remapping engine, DTS:X adapts to practically any home speaker layout. So you're free to choose one that's right for you. Experience DTS:X. Sound unbound. Hello, I DTS company, the object-based audio, the advanced audio format ကိုဖြစ်တဲ့ DTS Ace ကို develop လုပ်တဲ့အခါမှာလဲသူများဒီတခြား format တွေနဲ့မတူဘဲနဲ့သူကပို့ပြီးတော့ဟိုထူးခြားတဲ့ဟာလေးတွေအာရုံစိုက်ထားတဲ့အခါမှာအဓိကသူကဟိုပါဘောနော်ဒီ backward compatible ဖြစ်မှု backward compatible ဆိုတဲ့ဟာအရှိပိုင်းမှာရှိပြီးသား sound system ရှိပြီးသားဒီ speaker system နဲ့ amplifier တွေကိုဒီနဲ့ချိတ်ဆက်ပြီးတော့ပြတ်သားတဲ့အခါမှာလဲ DTS Ace ကနေပြီးတော့ตัวไอ้ device เนี่ยนี่ภิรณโกออริจินัล5โห strong format ไอ้เจเนเรทลงได้คามาตู้เนี่ยโหตูรุเนี่ย compatible ใกล้ญีมุชื่ออันอันเปลี่ยนมีเจเนเรทลงได้เนี่ยอไตดาตะคู่เนาะตะคู่อ่ะ flexible ဖြစ်တယ်လို့ခေါ်တယ်ตัวไอ้ဒီ location ပုံမှာအခန်းအနေထားပုံမှာ speaker အရေးအတွက်ပုံမှာ speaker အမျိုးအစားပုံမှာ multi ပြီးတော့ chat တယ်လို့speaker ကိုချိတ်ဆက်ထားပါစေသူ့ရဲ့အတန်ရဲ့အရသာကိုအပြည့်အဝပေးနိုင်အောင်ပြန်ပြီးတော့calibrate လုပ်ပေးနိုင်တယ်သူရဲ့ flexible ဖြစ်မှုအဲ့ဒီ flexible ဖြစ်နိုင်တဲ့အတိုင်းအတာကိုလည်းသူကဆောင်ရွက်နိုင်သလိုနောက်ဆုံးတစ်ခုကတော့စိတ်ဝင်စားစရာကောင်းတာ interactive ဒီ interactive ဆိုတဲ့အခါမှာကျွန်တော်တို့ကအတန်စနစ်ကိုအဲ့ဒီရုပ်ရှင်ကဒီထုတ်လုပ်တဲ့အချိန်တော့ mixing ဆွဲထားတဲ့အတန်အတိုင်းတွေမကဘဲနဲ့ကြည့်တဲ့အချိန်ကြတော့မှကြည့်တဲ့လူ user ကြည့်နေရင်လည်းဒီအတန်ကိုသူရဲ့ strongเนี่ยอตันเนี่ยဖြန့်ကျက်မှုတော့မဟုတ်ဒီဟိုအတိုင်းတာတစ်ခုထီအောင်ကြီးစုတဲ့ user ဆန္ဒရှိခဲ့လို့ရှင်သူကအတန်ကိုသူစိတ်ကြိုက်ဒီ TV remote ကနေပဲဖြစ်ဖြစ်ကွန်ပျူတာကနေပဲဖြစ်ဖြစ်သူက control ပြန်လုပ်ပြီးတော့အတန် level ကိုသူစိတ်ကြိုက်ထပ်ပြီးချိန်ညှိနိုင်တဲ့ capability မျိုးထီအောင်ပေးထားနိုင်တဲ့အတိုင်းတာထီအောင်သူက develop လုပ်ခဲ့တာဖြစ်ပါတယ်ဒါတွေကတော်တော်ထူးခြားတဲ့သူရဲ့ဟို function တွေဖြစ်ပါတယ်အဲ့တော့ဒီ consumer market ကိုကျွန်တော် 1996 မှာ DTS ကဝင်ရောက်လာတဲ့အခါမှာပြောရင်တော့ဒီနေ့ DTS ဒီ audio နဲ့ integrate လုပ်ထားတဲ့စက်ပစ္စည်းပေါင်းများစွာ market ထဲမှာရှိနေပြီဖြစ်ပါတယ်။အဲ့ဒီပစ္စည်းတွေကတော့ကျွန်တော်တို့ခုနက DVD player နဲ့စ video game set တွေနောက်တစ်ခါ home theater amplifier တွေ computer တွေ set top box တွေနောက်တစ်ခါ smartphone တွေ musicplayer တွေနဲ့နောက်ကျွန်တော်တို့ဒီ car audio ဒီ motor car တွေမှာတက်တဲ့အတန်စနစ်တွေမှာပါဒီ DTS ကို support လုပ်တဲ့စက်ပစ္စည်းတွေက market ထဲမှာအများကြီးရှိနေပြီဖြစ်ပါတယ်အဲ့တော့ဒီ DTS technology ကို2015စပြီးမိတ်ဆက်ပြီးခဲ့တဲ့အချိန်ကစပြီးတော့ဒီ consumer market ထဲမှာ DTS ကို support လုပ်တဲ့ဒီ equipment တွေတပြိုင်တည်းထွက်ပေါ်လာသလိုရုပ်ရှင်ယုံကြီးတွေမှာလည်းဒီ DTS ကို support လုပ်တဲ့ရုပ်ရှင်တွေတကဘာလုံးထွက်ပေါ်လာနိုင်အောင် DTS ဆာဆွမ်းဆောင်နိုင်တာကိုလ ీల တွေ့ရှိခဲ့ပါတယ်တွေ့ရှိရပါတယ်ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီဘက်ဟိုမှာဆိုလို့ရှိရင်တကဘာလုံးမှာရှိတဲ့ရုပ်ရှင်အရေးအတွက်ဒီနောက်တစ်ခါတကဘာလုံးမှာရှိတဲ့ဒီ AVR လို့ခေါ်တဲ့ဒီခုန audio video recorderamplifier home theater အတန်ချက်ဆက်တွေနောက်တစ်ခါဟိုစက်ပစ္စည်းတွေသူဒီ DTS စနစ်ကို support လုပ်တဲ့စက်ပစ္စည်းတွေနဲ့ရုပ်ရှင်တွေဟာဒီ market ထဲမှာအတိုင်းအတာတစ်ခုထီအောင်ရောက်ရှိပြီးတော့ DTS စနစ်ကိုအတန်စနစ်ကိုထုတ်လုပ်ဆောင်ရွက်နိုင်နေပြီဖြစ်ပါတယ်အဲ့တော့အဲ့လိုရှိနေတဲ့အချိန်မျိုးမှာကျွန်တော်တို့ဒီရုပ်ရှင်ဇာတ်ကားတွေအထူးဖြင့်ဒီကြော်ညာတွေနောက်တစ်ခါvideo any video content create လုပ်တဲ့အခါမှာ तू ကနေဟို तू နဲ့ကျွန်တော်တို့တွဲဖက်ပြီးတော့ဟိုဟိုအတန်စနစ်ကိုထည့်တဲ့အခါမှာကျွန်တော်တို့နိုင်ငံမှာပြောရင်တော့ဒီ studio level ကနေနောက်တစ်ဆင့်ဟို 5.1 7.1 ပြောရင်တော့ 5.1 level လောက်နေနေမယ်ဒါတော့ကျွန်တော်ရုပ်ရှင်ဇာတ်ကားကြီးအနေထားမှာအာရုပ်ရှင်ဇာတ်ကားအားလုံးတော့အဲ့လိုအဲ့ဒီ level ကိုမတွားနိုင်သေးတဲ့အနေထား
그래서 아이 니타니 저너로 아 이제는 아디 511.7.1 레벨 믹싱 넣으면 소위는 아마 아타인다 아트쿠 디 로어체디 리미테이션이 뚜의 소프트웨어 코스디 라이센 피디 뚜의 베리아리 아마이 시니래 아체니마 디쿠 디니 DDSX로 테크놀로지 묘네 이퀴먼트니 뽀라래 아카마 저너로 디 포스트 프로덕션 아파이마 디 아타인다 아트쿠 디 테크놀로지 아통 뿌비로 저너로 디 로컬 마 사용해 나이네 비 핏바레 그래서 아이로 사용해 ตัวနိုင်အောင်လဲကျွန်တော်တို့ကုမ္ပဏီကနေပံ့ပိုးပေးဖို့ဒီကြိုးစားတော့မှာဖြစ်ပါတယ်အဲ့ဒီအဲ့ဒီအပြင်နောက်ဆုံးကျွန်တော်တို့ online ကကြည့်တဲ့ကျွန်တော်တို့ OTT platform နောက်တစ်ခါကျွန်တော်တို့ဒီ progress လုပ်တဲ့ဒီ equipment ဒီ home theater equipment နေနောက်ဆုံး mobile phone computer အထိဒီအတန်စနစ်ကိုသူ့ရဲ့ DTS X technology ကပို့ပြီးတော့ ထူးခြားစွာထုတ်လုပ်ပြီးတော့အကောင်းမွန်နိုင်တဲ့ဒီကွန်တန့်တွေကိုဟိုပြသပေးနိုင်မှုဒါမတ်ကက်နေထားအရဆောင်ရွက်တဲ့နေပြီဖြစ်ပါတယ်အဲ့တော့အဲ့ဒီ DDSA DDSA's place sounds where it could occur naturally in space, creating the most life-life multi-dimensional audio experience ever. To be honest, at DDSA's scene mixing loop, at that scene go take a camera. At that go the power at that the power at that issue Luria at the power at that Benia ma we fit the power cha cha PM lo cha nai mo ya ye. နောက်တစ်ခုကသူ့ရဲ့အတန်ကိုပြန်လဲကြားရတဲ့စနစ်ဟာဒီတကယ်အရုပ်ရဲ့သွားလာတဲ့ဒီ dimension ဟိုဘယ် dimension ကိုပဲပို့ခြင်းကြိုက်တဲ့ dimension ကိုဟိုဟာပေါ်ပြနိုင်တဲ့အတန်စနစ်ကိုသူကထုတ်လုပ်နိုင်တဲ့အနေအထားဖြစ်ပါတယ်အဲ့တော့ be prepared this improve immersion and heightened realism make horror movies scarier comedies, more laugh out loud, and car chase scenes even more intense. And I know, to ye the in mass pite, ani thaya atango, pachale, sejai, pachale, general, pama, oh, cho mido biolosin, or, don't a chose, pachale, jade niao, atango, generally lunane, ham you are. Palu, umayushin, oh, teezagari, not a car, the cha, teezagam, oh, yushin sagaye. စင်းပေါ်မှာမူတည်ပြီးတော့အတန်စနစ်ကိုထူးခြားစွာဂျန်နရိတ်လုပ်နိုင်တဲ့ရုပ်ရှင်ဇာတ်ကားမျိုးတွေနောက်တစ်ခါဟာတာကားတွေနောက်တစ်ခါကားတွေဒီခုနအက်ရှင်ကားတွေအဲ့ဒီမူးဗ်မူးဗ်မန့်တွေမှာအတန်စနစ်ဟာအယုတ်ကိုအများကြီးဆပ်ပို့လုပ်သွားအောင်ဒီ DDS နည်းပညာကိုအသုံးပြုနိုင်တာကိုသူကရှင်းပြထားတာဖြစ်ပါတယ်နောက်တစ်ခုကတော့ဖလက်ဆီဘယ်ဖလက်ဆီဘယ်ဆိုတာအဓိကသူ့ရဲ့ဖလက်ဆီဘယ်ဖြစ်မှုဟာ အတန်ဟိုဒီအော်ရီဂျင်နယ်အရသာအပြန်ဂျန်နရိတ်လုပ်ဖို့အတွက်သူ့ရဲ့လိုအပ်ချက်ကအရန်ကြီးကိုဟိုမများသလိုကုန်ကျစရိတ်လည်းအရန်ဟိုနှိုင်းရှင်ပဲဆိုလို့ရှိရင်အတိုင်းတာတစ်ခုဒီတက်တက်တာနဲ့ဆောင်ရနိုင်တဲ့အနေထားကိုဒါဟိုကြိုးစားဆောင်ရထားတာတွေ့ရပါတယ်အဲ့ဒါကိုသူဖလက်ဆီဘယ်ဖြစ်တယ်လို့ပြောပါရုပ်ရှင်ဝန်ကြီးတွေကနေစပြီးတော့နောက်ဆုံးအိမ်မှာတုံးတဲ့ home theater နောက်ဆုံး computer video speaker နှလုံးနဲ့နောက်ဆုံး headphone နောက်တစ်ခါ handset အဲ့ဒီကထွက်တဲ့စပီကာလေးတိတိလေးရနေပြီးတော့သူ့ရဲ့ဒီအတန်ရတာကိုအတတ်နိုင်ဆုံးအနည်းဆက်ဆုံးအရတာပြေပါထွက်အောင်ဆောင်ရွက်နိုင်တဲ့ဒီ flexible ဖြစ်မှုကိုလည်းသူကတေချာထည့်သွင်းပြီးတော့ဆောင်ရွက်ထားတာကိုတွေ့လေးလာတွေ့ရှိရပါနောက်တစ်ခုကတော့ compatible ဖြစ်တဲ့ဆိုတာအဲ့ဒီအတန်စနစ်ကိုဘယ်ဟိုတနေ့ရမှာရုပ်ရှင်ဟို content တစ်ခုကို အဲ့ဒီအတန်စနစ်နဲ့ကျွန်တော်တို့ထုတ်လုပ်ထားပြီဆိုလို့ရှင်ကျန်တဲ့ဘယ်ဝဲသွားသွားအဲ့ဒီအတန်စနစ်နဲ့ compatible ဖြစ်အောင် သူကအရင်ကရှိတဲ့တက်နိုလော်ဂျီတွေနဲ့ချိတ်ဆက်ပြီးသုံးပြနေတဲ့ device တွေမှာပါပြန်ပြီးတော့အတန်ထုတ်လုပ်ပေးနိုင်တယ်ဆိုတဲ့ဟာကိုပြောတာပါတခါ interactive ဖြစ်မှုဆိုတာခုနကျွန်တော်ပြောသလိုပါပဲ နောက်ဆုံးကြည့်ရှုတဲ့ယူဇာ level ယူဇာအနေယူဇာအဆင့်ထိရောက်တဲ့အချိန်ကြတော့မှသူကကြည့်တဲ့ယူဇာကနေပြီးတော့သူ့ရဲ့ခံစားချက်ပေါ်မှာမူတည်ပြီးတော့သူ့ရဲ့ဒီဟိုသူကြားတဲ့အမှာ dialogue ကိုသူပို့ပြီးတော့အတိုင်းအတာတစ်ခုကြီးကြားနေတယ် background sound ကိုပို့ပြီးတော့အနောက်ဘက်ကိုပို့ခြင်းနဲ့
location ပဲ location ကိုပို့ခြင်းလဲဆိုတဲ့ဟာကိုအတန်နားထောင်တဲ့အချိန်ကြာမှာထပ်ပြီးတော့ဒီကြည့်ရှုတဲ့ user စိတ်တိုင်းကြထပ်ပြီး adjust လုပ်လို့ရတဲ့အတိုင်းအတာတစ်ခုထီအောင်သူက interactive ဟိုချိန်ညှိပြီးတော့ကြည့်နိုင်တဲ့အနေအထားထီအောင်သူကဟိုဆောင်ရွက်နိုင်တာကိုတွေ့ရပါတယ်အဲ့တော့တခါနောက်သူမှာထူးခြားတဲ့နောက်ထပ် technology လေးတစ်ခုကတော့ DTSX Barkuel X technology ဆိုတဲ့ဟာလေးဖြစ်ပါတယ်အဲ့ဒါလေးတစ်ချက်တော့ကြည့်ကြည့်အောင် With today's immersive audio formats, entertainment comes alive like never before. Traditionally, this requires multiple speakers placed properly around the room to create a cinema-like immersive experience. But what if your TV is the only source for sound in your room?Is it possible to get the same experience from built-in TV speakers? Televisions today are remarkably slim. The result? Bass impact is lacking. Dialogue can be difficult to hear. Audio is still missing above you and behind you. So immersion is non-existent. Enter DTS Virtual X for TV.DTS Virtual X adds height and surround audio to your entertainment, delivering sound the way it should be heard all around you. DTS Virtual X works with any speaker driver orientation, delivering enhanced immersion, richer bass, and clearer dialogue, all from your TV.You can fill the room with amazing sound and enjoy a cinematic immersive experience with DTS Virtual X. Deliver. အဲ့တော့အဲ့ဒီ DTS ဒီ Virtual X ဆိုတဲ့ technology ကတကယ်တမ်းပြောရင်ကျွန်တော်တို့ဟို home ဟိုဒီရုပ်ရှင်ဇာတ်ကားတကားကိုအိမ်မှာကြည့်တဲ့အခါမှာဒီ home theater system နဲ့ဒီ surround speaker တွေတက်ထားမှဒီလိုအရသာမျိုးနဲ့ကြည်နိုင်မယ်လို့အရင်ကရှိခဲ့တဲ့အနေထားကနေပြီးတော့ဒီလို sound speaker တွေကနေတဆင့်မဟုတ်တော့ဘဲနဲ့ကျွန်တော်တို့ sound bar လို့ခေါ်တဲ့ဒီအတန်ဒီ sound bar လေးတစ်ခုတည်းနဲ့ပဲသို့မဟုတ် TV တစ်လုံးထဲမှာပဲ TV မှာရှိတဲ့အတန်ကိုထုတ်နိုင်တဲ့ area တိတိလေးမှာပဲဒီတက်ဆင်ထားတဲ့ speaker စနစ်အဲ့ဒီ speaker စနစ်ကိုပဲအသုံးပြုပြီးတော့သူကထွက်တဲ့အတန်ဟာဒီအဲ့ဒီအတန်ဟိုကြည့်ရှုတဲ့ user တွေက virtually သူ့ရဲ့ overhead အတန်သူ့ရဲ့ဒီ surround အတန်တွေကို virtually create လုပ်နိုင်အောင်သူကဟိုတိုးတက်ဆောင်ရွက်ထားနိုင်တာကိုလေ့လာတွေ့ရှိရပါတယ်အဲ့တော့ဒီ technology ကိုအသုံးပြုပြီးတော့ဒီဟို2019-2020မှာဒီတော်တော်များများထွက်လာမဲ့နောက်ဆုံးပေါ် TV တွေမှာဒီ technologyဒါပါလာတော့မယ်ဆိုတဲ့ဟာကိုလည်းကျွန်တော်လေ့လာတွေ့ရှိရပါတယ်အဲ့တော့အဲ့ဒီဟာလေးကိုသူကနာမည်ပေးထားတာဒီ Virtual X လို့ခေါ်ထားတယ်ကြိုက်ဒီ Virtually Original Sound ရဲ့အတန်ကိုသူကကြိုက်တဲ့ Dimension ကနေထွက်လာနိုင်အောင်သူကဒီရနိုင်တဲ့ဒီဟို TV ရဲ့အထဲမှာပါတဲ့ Built-in Speaker နေရတဲ့ Speaker တွေပဲ Generate လုပ်နိုင်တဲ့အဆင့်ထိအောင်သူကသူ့ရဲ့ဉာဏ်ပညာကို Enhance လုပ်ထားတာတွေ့ရပါတယ်အဲ့တော့ဒါ2019-2020မှာဆိုလို့ရှိရင် DTS X ဒီ Virtual X Technology နဲ့ဒါထွက်လာမဲ့ TV တွေက ready ဖြစ်နေပြီဆိုတဲ့ဟာကိုဒါကျွန်တော်ဒါသတင်းလေးကို reference လုပ်ပြတာဖြစ်ပါတယ်အဲ့တော့တစ်ခါထပ်ပြီးတော့ဘယ်လိုနေရာတွေမှာထပ်ပြီးတော့ရုပ်ရှင်မှမဟုတ်ဘူးကျွန်တော်တို့ခဏ music သချင်းကြော်ညာဒီမှမဟုတ်ဘူး gameTV game အထူးသဖြင့် TV game တွေမှာသူ့မှာထည့်တဲ့အတန်စနစ်အဲ့အတန်ရဲ့ဒီ dimension နဲ့ဒီ generate လုပ်နိုင်တဲ့အတန်ဒီ DTSX ကိုလည်းအသုံးပြုပြီးတော့ဒီ gain တော်တော်များများထွက်ပေါ်လာပြီဖြစ်ပါတယ်အဲ့မှာလည်း DTSX Ultra ဆိုပြီးတော့ computer gaming မှာအသုံးပြုထားတဲ့ဒီ sound system ပေါ်မှာအခြေခံပြီးတော့ DTSX Ultra က gain အသုံးပြုသူတွေရဲ့အတန်ကိုပို့မို့ NS လုပ်နိုင်တဲ့စနစ်ဖြစ်ပါတယ်နောက်တစ်ခါ DTSX Premium လို့ခေါ်တဲ့ဒီဟို Multi Channel Audio Support လုပ်ပြီး Carry လုပ်နိုင်တဲ့ဒီ Music Format ဒီကဒီဟိုဘောတချင်းနေ
ရုပ်ရှင်တွေအဲ့ဒီတခြင်းတွေရုပ်ရှင်တွေကိုကျွန်တော်တို့က speak computer တွေပေါ်မှာဒီမကောက် mobile device တွေ mobile device က speaker အသေးလေးတွေနဲ့ format အဲ့ဒီဟာတွေနဲ့ဖွင့်နိုင်အောင်လို့သူ့ရဲ့အတန် format ကအစား file ငါအစားဒီ DSX premium စနစ်ကို carry လုပ်နိုင်အောင်ဒါ develop လုပ်ထားနိုင်ပြီဖြစ်ပါတယ်အဲ့တော့ DSX နောက်တစ်ခုက play file လို့ခေါ်တဲ့ဒီ play file ကတော့ပြောရင်တော့ဟိုဒီ device တစ်ခုတည်းနဲ့မဟုတ်ဘူးအဲ့ဒီကနေပြန်ပြီးတော့ stream လုပ်လိုက်တာကျွန်တော် network တစ်ခုဒီ telephone တစ်ခုက headset တစ်ခုကနေ headset တစ်ခုနောက်တစ်ခုက podcasting streaming နောက်တစ်ခါပြန်ပြီးတော့ retransmit လုပ်တဲ့ audio မှာလဲသူ့ရဲ့အတန်ရဲ့အရသာမပြတ်သွားအောင် DTSS ဒီ technology ကို support လုပ်ပေးတဲ့ DTS play file ဆိုတဲ့ technology ကလဲ ready ဖြစ်နေပြီဖြစ်ပါတယ်အဲ့တော့ဒီ DTSS ဒီ audioစနစ်ကိုလေးလာကြည့်လိုက်လို့ရှင်ဒါတော်တော်လေး flexible ဖြစ်ုံနဲ့မကောက်ဘူးဒီနည်းပညာနဲ့ generate လုပ်ထားတဲ့ဒီအတန်စနစ်နဲ့ထုတ်လုပ်ထားတဲ့ရုပ်ရှင်ဇာတ်ကဘယ် content မဆို generate ဟိုသူ့ရဲ့အတန်အရသာကို anywhere ဘယ်နေရာမှာမဆိုပြန်ပြီးတော့ကြားနိုင်အောင်အတန် quality အပြည့်အဝရနိုင်အောင်ဆောင်ရွက်နိုင်တဲ့အနေအထားကိုရောက်ရှိနေပြီဖြစ်ပါတယ်အဲ့လိုဆောင်ရောက်ရှိသွားတော့နောက်ဆုံး headset level အထိအောင်နောက်တစ်ခါ headphone ကျွန်တော် headphone ဆိုတဲ့အခါမှာ DTS headphone X ဆိုလို့ရှိရင်ဒီ headphone မှာရှိတဲ့ speaker လေးနှလုံးမဲ့ရှိတဲ့ဟာကနေပြီးတော့သူ့ရဲ့ထွက်ပေါ်လာတဲ့အတန်ခုနပြောတဲ့ overhead အတန်နောက်တစ်ခါ360အတန်ရဲ့ location အတိအကျနီးနီးကို generate လုပ်ပေးနိုင်တဲ့ technology ကိုလည်းသူဟာဆောင်ရွက်နိုင်ပြီဖြစ်တဲ့အတွက်ဒါတော်တော်လေးကိုဒါလူသုံးများလာမယ်လို့ကျွန်တော်တို့ဒါဟောမှတ်ဆပါအဲ့တော့ဒီနေ့ဒီလိုအချိန်မှာကျွန်တော်တို့နိုင်ငံမှာထုတ်လုပ်နေတဲ့ content တွေအများစုကလည်းဒီအတန်စနစ်ကိုပို့ပြီးတော့ကောင်းမွန်တဲ့အတန်စနစ်တစ်ခုဖြစ်တဲ့ဒီ DTS technology ကိုအသုံးပြုပြီးတော့ဒါအများကြီးတိုးတက်ထုတ်လုပ်နိုင်လိမ့်မယ်လို့ကျွန်တော်တို့ဟိုအသုံးပြုခြင်းအားဖြင့်ကိုယ့်ရဲ့ content ကိုယ့်ရဲ့ရုပ်ရှင်စက်ကကိုယ့်ရဲ့ဒီကြော်ညာဒီ content ရဲ့ဆွဲဆောင်မှုဟာအများကြီးတိုးတက်ကောင်းမွန်လာမှာဖြစ်ပါတယ်အဲ့တော့အတန်စနစ်ဟာဒီကြည့်ရှုတဲ့လူကိုဆွဲဆောင်မှုပြီးဆောင်ရတဲ့အခါမှာအရန်ကိုအရေးပါတဲ့နေရာမှာပါတာကိုအားလုံးလည်းသိရှိပြီးဖြစ်ပါတယ်အဲ့တော့ကျွန်တော်အနေနဲ့ဒီနေ့ခြုံပြီးတော့ပြောလို့ရှိရင်တော့ဒီ DDSS နည်းပညာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ Red Radiance Company ဟာဟောင်ကောင်မှာရှိတဲ့ GDC Company နဲ့ကျွန်တော်တို့ Technology Partner အနေနဲ့ချိတ်ဆက်ဆောင်ရွက်ထားပြီးတော့ DTSS နဲ့အထူးသဖြင့်ရုပ်ရှင်ုံမှာကျွန်တော်တို့ရုပ်ရှင်ုံတွေကို DTSS စနစ်အဆင့်တိုးမြင့်တက်ဆင်နာပဲဖြစ်ဖြစ်အစ်စ်ဆောင်ရွက်တဲ့ရုပ်ရှင်ုံတွေမှာပဲဖြစ်ဖြစ် DTSS စနစ်နဲ့ support လုပ်တဲ့အတန်စနစ်ကိုဟိုဆောင်ရွက်မယ်ဆိုလို့ရှင်ဒါကျွန်တော်တို့ Company နဲ့ချိတ်ဆက်ပြီးဆောင်ရွက်နိုင်သလိုတစ်ဖက်ကလည်းဒီ post production အပိုင်းမှာကျွန်တော်တို့ local မှာပဲ produce လုပ်တဲ့ရုပ်ရှင်ဇာတ်ကားတွေကြော်ညာတွေ any content တွေဒီဟာကို DTS စနစ်နဲ့သွားဖို့အတွက်ကိုဒါဟိုကျွန်တော်တို့အနေနဲ့ကူညီပံ့ပိုးဆောင်ရွက်သွားမှာဖြစ်ပါတယ်။နောက်တစ်ခါ broadcast station online streaming ကျွန်တော်တို့ဒီခုနက podcast ဒီဟို OTT ဘယ် platform မှာပဲဖြစ်ဖြစ်အတန်စနစ်ကိုပို့ပြီးတော့ကောင်းမွန်အောင်ဘလို့ဆောင်ရမယ်ဆိုတဲ့ဟာကိုနည်းပညာအပိုင်းကနေပြီးတော့ပံ့ပိုးဆောင်ရပေးဖို့ကျွန်တော်တို့ကုမ္ပဏီကနေပြီးတော့ဟိုစီစဉ်ပြီးတော့စ조사ဆောင်ရတော့ပြီးတော့မှာဖြစ်ပါတယ်အဲ့တော့ဒီနေ့အားလုံးခြုံရလို့ရှိရင်ကျွန်တော်တို့ DTSS technology ဟာ handphone ပေါ့ကျွန်တော်တို့ဒီအတိုင်းတာတစ်ခုထိအတန်ဟိုကြည့်ရှုတဲ့လူကိုဆွဲဆောင်နိုင်တဲ့အဆင့်ရောက်အောင်နည်းပညာအားဖြင့်ပံ့ပိုးသွားတဲ့အနေအထားနဲ့နောက်ဆုံးထွက်လာတဲ့ကျွန်တော်တို့ဒါဒီမို content လေးတစ်ခုကိုဖွင့်ပြရင်လည်းကျွန်တော်အနေနဲ့ညီကုန်းချုပ်ချင်ပါတယ်ဒါလည်းသူ့ရဲ့အတန်စနစ်ရဲ့ဟိုအနေနဲ့ဆောင်ရွက်ထားတဲ့ content လေးတစ်ခုဖြစ်ပါတယ
ဟုတ်ကဲ့ပါအဲ့တော့ဒီနေ့ကဒီလောက်ပါပဲအဲကျွန်တော်စီမှာလည်းဒီလို content တွေအများကြီးပုံမကောင်းမွန်တဲ့အတန်စနစ်တွေနဲ့ထွက်လာလိမ့်မယ်လို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်